ဒီမိုးရင်းကာလမှာစစ်စင်ရေးလုပ်မယ်ဆိုတဲ့အခါကျရင်တော်တော်ပြဿနာရှိတယ်။ကျွန်တော်ထပ်ပြောဦးမယ်နော်။ NUG ကနေပြီးတော့သူတို့မှာဒရုန်းတွေရောလေယာဉ်များတွေရောဗာတွေရောအကုန်လုံးရှိတယ်ဆိုတဲ့ဟာကိုကျွန်တော်သိလဲမသိဘူးကျွန်တော်ညင်းလဲမညင်းဘူးပြောလဲမပြောဘူးသို့တော့မိုးရင်းကာလရောက်တဲ့အခါမှာစစ်စင်ရေးလုပ်မယ်ဆိုတဲ့အခါကျတော့ကျွန်တော်မှစဉ်းစားမိတာရှိတယ်။အဲ့ဒါရန်သူအကြိုက်လည်းမဟုတ်ဘူး။ကျွန်တော်တို့စဉ်းစားတာကကျွန်တော်တို့ PDF ရဲဘော်တွေတော်လှန်ရေးရဲဘော်တွေဆိုတာနတ်စစ်တီတွေတော့မဟုတ်ဘူး။မဖျားထမနာထက်တဲ့လူတွေတော့မဟုတ်ဘူး။ကျွန်တော်ထပ်ပြောဦးမယ်နော်ဒီမိုးတွင်းကာလရောက်တော့မှစစ်စင်ရေးကြီးစမယ်လို့ပြောတဲ့အခါကျရင်ကျွန်တော်တော်တော်စဉ်းစားတယ်ကျွန်တော်တို့တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေတောင်မှကချင်ပဲဖြစ်ဖြစ်နော်ဟိုရခိုင်ကိုထက်မပြောဘူးဘာဖြစ်လို့ရခိုင်ကိုထက်မပြောလဲဆိုတော့မင်းပြောရင်ရခိုင်ပါမှာဆိုလို့ကချင်ပဲဖြစ်ဖြစ်ကရင်ပဲဖြစ်ဖြစ်နော်ကြားတွေပဲဖြစ်ဖြစ်မိုးတွင်းကာလရောက်လာတဲ့အခါမှအကုန်ချိန်ရတယ်ငါတို့မှလက်နက်တွေကအပြည့်စုံရှိတယ်ဥပမာငါတို့လက်နက်တွေက10နှစ်10မိုးပြစ်လို့မကုန်ဘူးထပ်ပြောဦးမယ်နော်ငါတို့မှလက်နက်တွေက10နှစ်10မိုးပြစ်လို့မကုန်ဘူးငါတို့မှာလေရင်ပြိုင်ကြီးတွေလည်းရှိတယ်။ငါတို့မှာဒီကမှာဒရုန်းတွေလည်းရှိတယ်။ဒေါက်တာဆာဆာရဲ့ဒရုန်း300နေမဟုတ်3000မှာရောက်လာတယ်။အဲ့လိုမျိုးတွေအကုန်ထားအောင်တစ်ချက်ရဲဘော်တွေကိစ္စကိုစဉ်းစားရတယ်။အားလုံးပဲမင်္ဂလာပါ။ဒီကနေ့မှာတော့မိုးရင်းကာလမှာ NUG ရဲ့အညာထိုးစစ်စတင်ကျင်းပလိုက်သည့်အပေါ်ကိုငင်းချမ်းအောင်ရဲ့သုံးသက်ချက်ကိုတင်ဆက်ပေးခြင်းပါတယ်။ NUG ကာကွယ်ရေးဝန်ကြီးဦးရီမွန်ကမြန်မာပြည်အလဲပိုင်းမြေပြတ်ဒေတာဖြစ်တဲ့အညာဒေတာကိုထိုးစစ်ကြီးစတင်ဆင်ရွယ်ဖို့ဒူအင်အားတိစောက်ပြီးစီးပြီးဖြစ်သည့်အကြောင်းမြင့်ချက်ဒေါ်လာ၏တပ်ဖွဲ့တစ်ခုဖြစ်တဲ့ဇီရိုပျောက်ကြားတပ်ဖွဲ့ခေါင်းဆောင်ကိုတက်ကြီးရင်းမပင်ခရိုင်တည်ရင်းမှုဖြစ်တဲ့ကိုစွမ်းတို့နှင့်တွေ့ဆုံခဲ့ပြီးနောက်ယခုလိုထုတ်ဖော်ပြောဆိုခဲ့တာဖြစ်ပါတယ်။အဆိုပါ NUG ရဲ့အညာထိုးစစ်ကြီးညာချင်းကမိုးရင်းကာလဖြစ်သည့်အတွက် NUG ရဲ့စစ်စင်ရေးလှုပ်ဆောင်မှုအပေါ်ကိုငင်းချက်အောင်ကဘလိုတွေတုံ့တက်ဝေဖန်သွားတယ်ဆိုတာအားလုံးအတူနားဆင်ဝေဖန်ကြည့်လိုက်ရအောင်ဗျာ။တကယ်လို့ဒီရဲဘော်တွေနော်မိုးမိပြီဒီရဲဘော်တွေခྱི་ပန်းပြီဟဲ့ဆိုလို့ရှိရင်တိအချက်ခုံနားမဲ့နေရ။အာအခုခေတ်ကတော့ပြောလို့ရတာပေါ့ပလတ်စတစ်ရှိလို့ရှိလို့ရှိရင်ကျွန်တော်တို့ခေတ်တော့ကလည်းမိုးရွာရင်ပလတ်စတစ်ချုံအိတ်ကြပဲလေ။ဒါပေမဲ့ပလတ်စတစ်ချုံအိတ်တယ်ဆိုပေမဲ့ခန္ဓာကိုယ်ကလည်းအေးနေတယ်မိုးမိထားတော့ခန္ဓာကိုယ်ကလည်းဆိုးနေတယ်။ပလတ်စတစ်တဲ့ချုံအိတ်တယ်ဆိုလို့ရှိလို့ရှိရင်ကျွန်တော်တို့ကပြုတ်ထားသလိုဖြစ်တယ်။အဲ့တော့ကိုရဲဘော်တွေရဲ့ကျန်းမာရေးတို့၊သွားရေးလာရေးတို့ကိုထည့်ပြီးတော့မစင်စားဘူးဆိုလို့ရှိရင်ဘလို့တွေဖြစ်မလဲ။ခင်ဗျားတို့စဉ်းစားကြည့်။အခုချမ်းမြေ့အောင်ပဲဖြစ်ဖြစ်ကြော်လင်းနိုင်ပဲဖြစ်ဖြစ်မိုးရွာထဲမှာခင်ဗျားတို့6နာရီ7နာရီလောက်လမ်းလျှောက်ကြည့်လိုက်အေးမိပြီဟဲ့ဆိုလို့ရှိရင်ခင်ဗျားတို့တစ်ရက်ခံနိုင်မယ်နှစ်ရက်ခံနိုင်မယ်သုံးရက်ကြာရင်ခင်ဗျားတို့ခံနိုင်မလားကျွန်တော်တို့ကမိုးကိုလှမ်းပြီးတော့ဟဲ့အောင်မိုးမင်းတို့သိရမှာ6နာရီပဲယူရ7နာရီပဲယူရဒီနေ့ပဲယူရမနှက်ဖက်မယူရနဲ့ကျွန်တော်တို့ကတားလို့ရတဲ့ကိစ္စမဟုတ်ဘူးကျွန်တော်တို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေလုံနေတဲ့ကိစ္စကဘာလို့လဲဆိုတော့ဒီမိုးဥတအားမကြခင်မှာမိုးလည်းမရောက်ခင်မှာကျွန်တော်တို့ကအရင်သိမ်းနိုင်အောင်ကျွန်တော်တို့တိုက်နေတာဒါကဒီ ओरी လိုဖြစ်နေတယ်အခုမှမဟုတ်ဘူးအရင်တော့ကလည်းဒီတိုင်းပဲဒီယာဒီဥဒုကိုတွက်ချက်ပြီးတော့မိုးလည်းမတိုင်ခင်မှာကျွန်တော်တို့ကရသမြစစ်စခန်းတွေတင်ရတယ်ရသမြနေရာကျွန်တော်တို့စခန်းချဖို့အတွက်ကျွန်တော်တို့စဉ်းစားရတယ်နှစ်အချက်ကကျွန်တော်တို့ပြည်သူလူထုကိုကျွန်တော်တို့စဉ်းစားရမယ်ပြည်သူလူထုကိုစဉ်းစားရမယ်ဘာဖြစ်လို့ပြည်သူလူထုကိုစဉ်းစားရမလဲဆိုတော့ဒီစစ်တပ်ကကျွန်တော်တို့ကိုမနိုင်ဘူးတော်လှန်ရေးအဖွဲ့အစည်းတွေကိုမနိုင်ဘူးဆိုရင်လူထုကိုဒုက္ခပေးမှာထပ်ပြောဦးမယ်နော်ဒီတော်လှန်ရေးအဖွဲ့အစည်းတွေကကျွန်တော်တို့တော်လှန်ရေးတပ်သားတွေကိုမနိုင်ဘူးသူတို့စစ်ရှုံးလာပြီဆိုလို့ရှိရင်လူထုကိုဒုက္ခပေးမှာငွေရသည်မှာလူထုကပြေးလို့ရတယ်တော်တဲ့တောင်ထဲမှာထင်းကြောက်ကလေးတွေကောက်ပြီးတော့เนาะမီးမွေးလို့ရသေးတယ်သို့တော့အခုလိုမိုးလေကာလရောက်လာပြီးမိုးတွေတအားရွာတဲ့အချိန်ရောက်လာပြီးဟေ့ဆိုရင်ဒီလူထုကိုကျွန်တော်တို့ဘလို့ကာကွယ်မလဲတင့်အချက်ကျွန်တော်တို့လက်နက်တွေရှိနေလို့မရဘူးတင့်အချက်နှစ်အချက်ကျွန်တော်တို့မှာစေးဝါးတွေအပြည့်အဝရှိရလားစေးကုပေးနိုင်တဲ့ကျွမ်းကျင်တဲ့စေးဝင်တန်းတွေရှိရလားကျွန်တော်စဉ်းစားနေတဲ့ကိစ္စအဲ့ဒါပဲဒီလိုမိုးလေကာလမှာကြာမှာစစ်စင်ရေးကြီးကိုဘာဖြစ်လို့ကြီးညာလာလဲကျွန်တော်တို့ကစစ်စင်ရေးကြီးကိုကြီးညာလိုက်ပြီးဟေ့ဆိုတာ ਨੇ မင်းအောင်လိုက်စစ်တပ်ကစစ်ခွေးတွေကကျွန်တော်တို့ပြောတဲ့စကားကိုသူတို့လည်းစောင့်ကြည့်ပြီးတော့သူတို့လည်းပြင်ဆင်နေပါပဲအေးသူစစ်စင်ရေးလုပ်မဲ့ကိစ္စအေးကအခုလူတွေဟို KIA ပေါ့ဗျာအေးရခိုင်ကိုဒီနေ့ထည့်အောင်မပြောတာ sorry ပါသွားလို့ရှိရင်ကျွန်တော်ကိုခွင့်လို့ကချင်းနေလက်နက်ကိစ္စရဲဘော်ကိစ္စဖြစ်တာတော့မှဟာငါတို့မနက်ဖြန်မြစ်ကြီးနားကိုတက်သိမ်းမယ်ဟာငါတို့မနက်ဖြန်ဘယ်နေရာသိမ်းမယ်ဆိုတဲ့ကိစ္စ KIA မပြောဘူးကရင်နီတွေအခုဆိုကရင်နီတွေဆိုလို့ရှိရင်သူတို့ပြောထားတယ်သူတို့ထိမ့်နိုင်တယ်ပြုတ်နိုင်တယ်ပြောတာတော့မှကရင်နီတွေငါတို့ဘယ်နေရာကိုသိမ့်မယ်ငါတို့ဘယ်နေရာကိုစစ်စင်ရေးလုပ်မယ်သူတို့မပြောဘူးအဲ့တော့ဒီ NUG ကလူကြီးတွေကအညာဒေသမှာစစ်စင်ရေးလုပ်မယ်ဆိုပြီးတော့သူတို့ထုတ်ပြောတယ်သူတို့များတစ်ခုပြီးတစ်ခုဖြစ်မှာပါဗျာပုံမှန်လေးပြောရင်ကျွန်တော်ဖာပြောတာလည်းကာဖာပြောတာလည်းမဟုတ်ဘူးကာပြောတာလည်းမဟုတ်ဘူးအညာကိုသူတို့ကအယောင်ပြပြီးရန်ကုန်ကိုဝင်စီးမှလားအညာကိုအယောင်ပြပြီးနေပြည်တော်ကိုဝင်စီးမှလားအဲ့ဒါကတော့ကျွန်တော်လည်းမသိဘူးခင်ဗျားလည်းမသိဘူးသူတို့ဒီ NUG ကဒီသမရာကြီးနဲ့ကိုမောင်ဦးတို့ပဲသိလိမ့်မယ်ကိုမောင်ဦးပါလို့ကိုစော်ဝင်းထွန်းတို့ပဲသိလိမ့်မယ်ကျွန်တော်တော့မသိဘူးNUG ကစစ်စင်ရေးကြီးတွေလုပ်မယ်ဆိုပြီးပြောတဲ့အခါအညာဒေသမှာလုပ်မယ်ဆိုပြီးပြောတဲ့အခါမှာဒါသူတို့ပဲသိလိမ့်မယ်လေကိုမောင်ဦးတို့ဟိုအောင်ကိုအောင်မင်းထွန်းတို့ပဲသိလိမ့်မယ်เนาะအညာကိုအယောင်ပြပြီးတော့ဒါ
နေပြည်တော်ဝင်သိမ်းပါလားရန်ကုန်ဝင်သိမ်းပါလားအမေရိကန်ဝင်သိမ်းပါလားဒါကတော့ကျွန်တော်ထိုင်းဝင်သိမ်းပါလားဒါကတော့ကျွန်တော်လည်းမသိဘူးသို့တော့ယာဒီဥရုကိုတွက်ချက်ပြီးသွားလို့ရှိရင်ကျွန်တော်တို့မှာလက်နက်တွေအပြည့်အစုံရှိနေရင်တော့မှကျွန်တော်ထပ်ပြောမယ်ကျွန်တော်တို့မှာလက်နက်တွေ10နှစ်10မိုးနော်သုံးမကုံပြစ်မကုံရှိရင်တော့မှကျွန်တော်တို့ရဲဘော်တွေရဲ့ကျမ်းမာရေးသွားရေးလာရေးနော်ဘာလဲဆိုတော့ကြီးစံဆိုတာခမားရှိမှအတောက်100ပါသွားတယ်တိုက်ပွဲတစ်ပွဲလောက်ဖြစ်ရင်အဲ့အတောက်100ကုံသွားပြီအတောက်100ကုံသွားလို့ရှိရင်လိုက်ဖြည့်ပေးဖို့ရှိတယ်အဲ့လိုက်ဖြည့်ပေးမဲ့အခါမှာလမ်းပန်းဆက်သွယ်ရေးကောင်းရင်လားနော်အထက်ကအရေးကြီးဆုံးကပြည်သူလူထုကိုကိုကအကာအကွယ်ပေးရမှာငါတို့တွေတိုက်ပွဲဖြစ်ပြီတိုက်ပွဲဖြစ်ရင်ပြည်သူလူထုကမိုးရဲရွာထဲမှာဘလို့ပြေးမလဲကလေးတွေကဘလို့ဒုက္ခရောက်မလဲခင်ဗျားတို့လူခွေရေးသမားတွေကအဲ့ဒါတွေတွက်ချက်ပြီးတော့ပြောကြလားမပြောကြလားအဲ့ဒါတွေတော့ကျွန်တော်မသိဘူးလူခွေရေးသမားတွေကလည်းသူတို့လူလို့ထင်တဲ့လူမှသူတို့ကလူဖြစ်တာပေါ့ကျွန်တော်တို့ခင်ဗျားတို့ကကိုလူပြိုလဲလူမဟုတ်ဘူးအရိုင်းမန်းလဲလူမဟုတ်ဘူးဘရင်နိုင်ငံရခိုင်ဘရင်နိုင်ငံသားလဲလူမဟုတ်ဘူးသူတို့ပတ်ဆံရတဲ့လူကြမှာသူတို့ကလူလုံနေတာထားပါတော့အဲ့ဒီကိစ္စအဲ့တော့ကျွန်တော်စဉ်းစားတယ်ဒီလိုမိုးရင်းကာလမှာစစ်စင်ရေးကြီးမိုးရင်းကာလကြမှာစစ်စင်ရေးကြီးညာတယ်ဆိုတဲ့ကိစ္စကနဲနဲနော်နော်ဘျူဟာတွေကျွမ်းကျင်နေသူတွေမဟုတ်ဘူးကိုစိုးရက်ထုတ်ရဲ့အစ္စလာမ်မော်ဝါလီကွန်ကျွန်တော်ပြောပြမယ်နော်ဒီမိုးရင်းကာလမှာစစ်စင်ရေးကြီးကိုဥဆောင်မယ်လို့လုပ်မယ်ဆိုတဲ့လူတွေကခင်ဗျကဘာပေါ်မှာတောင်မှမပေါ်သေးတဲ့ဘျူဟာတွေဥပမာရုရှားနဲ့ယူကရိန်းစစ်ပွဲဖြစ်တယ်ကျွန်တော်တို့ကြည့်နေတယ်ဆောင်းတွင်းကာလရောက်ပြီဟဲ့ဆိုလို့ရှိရင်သူကရက်လိုက်ရတယ်ဘာဖြစ်လို့လဲဆိုတော့ယာတီဥတုကြောင့်ကျွန်တော်တို့ဒီဥရောပမှာဒီအထက်ကရုရှားတို့ယူကရိန်းတို့မှာတင်းနေအရန်ကြားတယ်အနောက်20 30တို့ဖြစ်သွားပြီဟဲ့ဆိုလို့ရှိရင်ငါတို့ဘလို့ရဲဘော်တွေကရှေ့တန်းမှာဘလို့နေမလဲရိတ်ခါဘလို့ပို့မလဲအစားတော့ဘလို့လုပ်မလဲဒါရုရှားတို့ယူကရိန်းတို့မှာလဲဆောင်းတွင်းဆိုလို့ရှိရင်စစ်ပွဲကိုခဏရက်လိုက်ရတယ်ကဲကိုဘလို့ပြောမလဲဆိုတော့ဒီ UNG ကဒီစစ်ရေးကောင်းဆောင်နေဟာဒီသူတို့စစ်ပွဲကြီးတကယ်ပြီးသွားပြီအောင်မြင်ခဲ့ပြီဟဲ့ဆိုလို့ရှိရင်ကဘာပေါ်မှာတကယ်ဘာလုံးမှာတကယ်ဘာလုံးနဲ့မဟုတ်ဘူးဖျားတွေတောင်မှမတိုက်နိုင်တဲ့စစ်ပွဲမျိုးကိုဒီလူတွေကဥဆောင်ပြီးတော့မဖြစ်ဖြစ်အောင်လုပ်တဲ့လူတွေဖြစ်တဲ့အတွက်တကယ်ကိုနှောက်ဖျားပေါ်တယ်လို့ပြောလို့ရတယ်အဲ့ဒါကျငင်းချမ်းအောင်ပြောရင်ရန်သူအကြိုက်ပြောတယ်ဆိုပြီးဖြစ်အောင်မယ်နော်ရန်သူအကြိုက်ပြောတာမဟုတ်ဘူးကျွန်တော်တကယ်ချီးကျူးတာဘိုးချုပ်ကမာတို့ဘိုးချုပ်ဟိုဥစားကရင်ညီတို့ဘာတို့အကုန်လုံးဖေးမှာခင်ဗျားတို့ဘိုးချုပ်ရင်မန်လာတို့အခုတည်သွားတဲ့ဟိုဘိုးကွားတို့တို့ခင်ဗျားတို့တွေတနာရတယ်ခင်ဗျားတို့ UNG ရဲ့စီစဉ်ထားတဲ့အကွက်တရားအော်ခင်ဗျားတို့တွေဘလို့မှနောက်ဖက်ရနောက်ထပ်စစ်ပရင်ကြီးကိုပေါ်လာတာစွန်စူးဆိုတာတနာရတယ်ပြောလို့ရပြီဘာဖြစ်လဲတိတ်ချက်သူတို့လူထုကိုလည်းစဉ်းစားထားပြီးသွားပြီဘိုးတဲရွာထဲမှာလူထုတွေထွက်ပြေးတယ်ဆိုလို့ရှိရင်ဒီလူထုတွေကတာမဏိလူသားတွေရာဒီဥထုတန်းတွေခံနိုင်အောင်လို့သဘောပေါက်လားမသိဘူးသူတို့တစ်ခါတည်းကြံထားပြီးသွားပြီနောက်နှိမ့်ချက် PDF ရဲဘော်တွေကတကယ်နတ်စစ်တီတွေဖြစ်ကုန်ပြီစာရာကြီးမတွေ့ရတာကြာပြီလွန်လိုက်တာဖျောင်းနိုင်တာထုံးထားလာမသိဘူးထားပါတော့ကိုနောက်နေတာတော့ကြာကြလို့ရှိရင်အပိစားခံအောင်မယ်ထားတော့တကယ် PDF ရဲဘော်တွေကတကယ်ကိုနတ်စစ်တီတော်တွေဟုတ်အိန္ဒိယမှာအခုဟိုမော်ဒီရဲ့ဟိုဘယ်လိုပြောမလဲမော်ဒီရဲ့မဲဆော်ဘဲမှာပါတယ်လို့ပေါ့ငါတို့ဟာဟိုဟန်နုမာနဲ့ဆက်မွေးထားတဲ့ဟိုစစ်သားတွေဆိုပြီးတော့အဲ့လိုမျိုးပေါ့ငါတို့ဟိန္ဒူတွေတိတယ်မှာဟန်နုမာနဲ့ဆက်ပြီးတော့မွေးထားတာအမိဒါမပေါက်တာငါတို့မှာတကိုးတွေရှိတယ်လို့ဆိုတော့အဲတချင်းမှာဆိုပြီးတော့ကာမလို့ဖြစ်နေနေ့ချက်ကိုစစ်စင်ရေးကိုတရားဝင်ဗျောင်ပြောပြီးတော့ခြားတာအဲ့ဒီကိစ္စကကျွန်တော်အရန်အချီးကျူးဆုံးပဲဒီ UNG ကဗိုလ်မှူးတွေဗိုလ်ချုပ်တွေတကယ်တမရာကြီးဒူဝါလက်ရှိလာတို့ကအစားပါတကယ်ချီးကျူးတယ်စစ်စီရေးမှာဗျောင်ပြောပြီးတော့ဟိုတိုက်တာငါတို့အညာကိုသိမ့်တယ်ဒါပဲဘယ်တိုင်းရင်းသားအဖွဲ့အစည်းကမှဥပမာကရင်နီတွေရဲဘော်တွေရှိတယ်လက်နက်တွေရှိတယ်ဟာငါတို့ဘယ်နေရာကိုသိမ့်မယ်ကရင်နီတွေမပြောရဲဘူးအာကချင်နေကရရီတွေတိုက်နေတယ်ငါတို့ဘယ်နေရာသိမ့်မယ်မပြောရဲဘူးငါတို့ဘယ်နေရာစစ်စီရေးလုပ်မယ်မပြောရဲဘူးရန်သူရဲ့အားနေချက်ကိုကြည့်ပြီးတော့အားနေချက်အားနေတဲ့ဟာကိုပဲဝင်ပြီးတော့ကိုကတိုက်ရတယ်ပြုတ်ရတယ်ငါဒီစခန်းကုန်းကိုတော့ငါတို့က10ရက်လောက်သိမ့်ထားပြီးရန်သူမှရိတ်ခါမရှိတော့ဘူးနော်ရန်သူမှကြည်မရှိတော့ဘူးပြည့်အားမကောင်းတော့ဘူးအဲ့တော့မှကိုရဲဘော်တွေအကြအဆုံးနှဲအောင်ပေါ့လှုပ်ပြီးတော့မှကိုသိမ့်တာအဲ့တော့ဒီလေးလောက်ထားရဲဆိုတော့ Normandy လို့ပုံစံမျိုးဖြစ်ဖြစ်မှာပေါ့ဗျာမနစ်တနည်းရနေတာဟိုပြင်သစ်မှာ Normandy ကမ်းခြေကိုတိုက်တော့တမရဟိုဂျိုးဘာဂျန်တို့ကသွားပြီးတော့ကြည်ထားတယ် PDF တွေအင်အားရတယ်ဘယ်လိုပြောမလဲဆိုတော့တန်ကနန်းလောက်ရှိတဲ့ခါကျတော့ကြိုက်တလောက်သိရန်သူမှာဘယ်လိုပြောမလဲရန်သူမပြစ်နိုင်တဲ့အချိန်ကျရင်ငါတို့သိမ့်မယ်ဆိုတဲ့အစီအစဉ်တွေလက်တာဖြစ်ကောင်းဖြစ်နိုင်တာပေါ့ UNG ကဒါဘယ်လိုပြောမလဲတကယ်ကိုကျွန်တော်ပုံမှန်လေးလေးကိုပြောတာစာအုပ်တွေဖတ်ပြောတာလည်းမဟုတ်ဘူးငင်းညံ့အောင်ရဲဘော်လုပ်ပြီးပြောတာလည်းမဟုတ်ဘူးထပ်ပြောဦးမယ်နော်စာအုပ်တွေဖတ်ပြီးတော့ပြောတာလည်းမဟုတ်ဘူးငင်းညံ့အောင်ရဲဘော်လုပ်ပြီးတော့ပြောတာလည်းမဟုတ်ဘူးကဘာပေါ်မှာမတွေ့ဘူးတကယ်ကိုတကယ်ကိုဒီစစ်စင်ရေးကြီးကိုတရားဝင်ပြောတယ်ယာဒီဥဒုကိုပါတွက်ချက်ပြီးတော့လုပ်တဲ့အတွက်တမရာကြီးဒူဝါလက်ရှိလာကိုပါအလေးပြုပါတယ်ဥယီမွန်အလေးပြုပါတယ်ကိုလွင်ကိုလက်အရေးပြုပါတယ် UNG ကရဲဘော်တွေအကုန်လုံးကိုအလေးပြုပါတယ်တကယ်တိအချက် PDF ရဲဘော်တွေကနတ်စစ်သားတွေဖြစ်နေတယ်နှိအချက်အဲ့ဒီဒေသမှာရှိတဲ့ပြည်သူတွေကနတ်ပြည်သူတွေဖြစ်နေတယ်မဖျားတတ်ဘူးမနာတတ်ဘူးသုံးအချက် UNG မှာလက်နက်ရိတ်ခါတွေနော် UNG မှာလက်နက်ရိတ်ခါတွေက10နှစ်10မိုးပြစ်မကုန်ဘူးစားမကုန်ဘူးနှိအချက်စဉ်းစားဖို့လိုတာကျွန်တော်တို့တွေပြစ်ခဲ့ဘူးတဲ့ AK တို့ AK ကတော့ရာဒီဂရုခံတယ်လို့ပြုတယ်လို့ပြောတယ်ဒါပေမဲ့တအားပြောင်းဘူးလားရင် AK မှာလည်းသူ့ဟာသူပြဿနာရှိတာပဲ
16ဒုဘာတော့လေဒီအတိုင်းပဲဂျမ်းဖြစ်တာပဲတိကျချက်ကျွန်တော်ပြောရတယ်ကျွန်တော်တို့ PDF တို့ဘာတို့ရှိတယ်မှကျွန်တော်တို့တော်လိုင်းအဖွဲ့အစည်းတွေ10ရာခိုင်နှုန်းလောက်ပဲလက်နဲ့အစ်စ်ကိုကျွန်တော်တို့ကင်မှုတယ်ထပ်ပြောဦးမယ်နော်တော်လိုင်းအဖွဲ့အစည်းတွေအကုန်လုံး10ရာခိုင်နှုန်းလောက်ပဲလက်နဲ့အစ်စ်တွေကင်မှုတယ်ဥပမာအခုဒီတိုင်းရင်းသားတော်လိုင်းအဖွဲ့အစည်းတွေကလက်နဲ့ဆက်ယုံနေရှိတယ်လက်နဲ့ဆက်ယုံနေရှိတယ်ပြောရဲဆိုမယ်အဲ့လက်နဲ့ဆက်ယုံကဆက်ဟိုအဲ့ဆက်လက်နဲ့ဆက်ယုံကထွက်တဲ့လက်နဲ့တွေကြီးတွေဆိုတာ80ရာခိုင်နှုန်းလောက်ပဲကောင်းတယ် original ကိုဘတော့မှမမှီဘူးထပ်ပြောဦးမယ် original ကိုဘတော့မှမမှီဘူးအဲ့တော့ရင်းညာအောင်လို့ပြောပြီးဟေးဆိုလို့ရှိရင်ရန်သူအကြိုက်ပြောတယ်ရန်သူအကြိုက်ပြောတယ်ရန်သူအကြိုက်ပြောတယ်ကျွန်တော်အခုပြောနေတာကျွန်တော်ရဲ့စိုးရိမ်မှုတတ်တတ်ပဲဖြစ်တယ်ထပ်ပြောဦးမယ်နော်အခုကျွန်တော်ပြောနေတာကျွန်တော်ရဲ့စိုးရိမ်မှုတတ်တတ်ပဲဖြစ်တယ်ရန်သူကငင်းညံ့အောင်ပြောရင်လည်းနားထောင်တယ်။နောင်ဘိုပြောရင်လည်းနားထောင်တယ်။မိုးလင်းပြောရင်လည်းနားထောင်တယ်။သူတို့ကအဲ့ဒီအထက်ကဖြစ်နိုင်တယ်မဖြစ်နိုင်ဘူးဆိုတဲ့ဟာကိုရန်သူကစဉ်းစားတယ်။ဒီမိုးရင်းကာလကျွန်တော်စဉ်းစားတာမိုးရင်းကာလအသွားလာတွေအခက်ခဲရှိတယ်။အညာဒေသမှာတောင်ကြီးကြတဲ့ကိစ္စရှိတယ်။ထပ်ပြောဦးမယ်နော်။ခင်ဗျားတို့ကြားဘူးတဲ့ဇာတ်ရည်ရှိလိမ့်မယ်။မကွေးတို့ဘာတို့ဘာမှဒေါင်းသေးချောင်းတို့တောင်ကြာချောင်းတို့အဲ့ဘက်မှာရှိတယ်။တကယ်လို့မိုးရင်းကာလမှာအဲ့လိုမျိုးဖြစ်နေတဲ့အချိန်ဒေါင်းသေးချောင်းတို့တောင်ကြာချောင်းတို့အဲ့တောင်ကြာရည်တွေကြလာလို့ရှိရင်ကျွန်တော်တို့ဘယ်လိုဖြတ်ကူးမလဲ။စစ်ပွဲတပွဲမှာတမိနစ်ကလည်းအရေးကြီးတယ်။နာယီဝက်ကလည်းအရေးကြီးတယ်။တနာယီကလည်းအရေးကြီးတယ်။ကျွန်တော်တို့မှာအကြီးစံတွေကဆယ်နှစ်ဆံမိုးရှိတယ်။ဟိုဘက်ကရဲဘော်တွေကလည်းတိုက်ပွဲတွေအကြီးကျယ်ဖြစ်နေတယ်။ဒီတောင်ချာချောင်းကြီးရှိလို့ကျွန်တော်တို့ကဖျက်လို့မရဘူးဆိုရင်ကျွန်တော်တို့ဘယ်လိုရှင်းမလဲ။နေ့အချက်အညာဒေသကငှက်ဖျားဟိုတိတ်မရှိဘူးပြောလို့ပြောကြတယ်။နေ့အချက်အညာဒေသကငှက်ဖျားတိတ်မရှိဘူးပြောတယ်။ငှက်ဖျားရှိရှိမရှိရှိတကယ်လို့တုတ်ကွေးတွေဘာတွေဖြစ်ပြီးဟေးဆိုလို့ရှိရင်တင့်အချက်ကျွန်တော်တို့ရဲဘော်တွေအင်အားတော့ညော့သွားပြီဟုတ်တယ်နော်ကျွန်တော်ပြောတာဖျားတဲ့နားတဲ့သူကအင်အားတော့ညော့သွားတယ်ဒီစစ်ပွဲတွေဘယ်လိုဆက်သွားမလဲတကယ်ကိုကျွန်တော်အခုဒီ2024ပေါ့အာ6လပိုင်း9လပိုင်း10လပိုင်းအထိစောင့်ကြည့်တယ်ဒီ3လအတော်တွင်းမှာဒီစစ်စင်ရေးကြီးတွေလည်းအောင်မြင်တယ်နော်ဒီစစ်စင်ရေးကြီးတွေလည်းအောင်မြင်တယ်အကုန်လုံးဆိုလို့ရှိရင်တကယ်ကဘာပေါ်မှာခင်ဗျားတို့ပုံမှန်လေးလေးပြောမယ်ကဘာပေါ်မှာမရှိတဲ့စစ်ဗျူဟာကဘာပေါ်မှာဘယ်သူမှမချရဲတဲ့စစ်ဗျူဟာကဘာပေါ်မှာဘယ်သူမှမလုတ်ရဲတဲ့အလုပ်ကိုလုပ်တဲ့အတွက်အန်ယူဂျီကိုအလေးအိုတွေမဟုတ်ဘူးခေါင်းမှာဖြတ်ပြီးပြုတ်ကျင်တာခေါင်းဖြတ်လို့ရှိရင်တော့ပေသွားမှာဆိုလို့ထပ်ပြောကျင်တာခေါင်းမှာဖြတ်ပြီးတော့တချိန်လုံးလက်နဲ့ခေါင်းနဲ့ဒီလိုတိတ်နေတာကတ်ထားတော့ဒီလိုပဲလှုပ်ထားတော့မှာပြောလိုက်တဲ့အခါကျတော့အန်ယူဂျီကလှုပ်တယ်တိုင်းရင်သားညီကိုတွေတိုင်းရင်သားညီကိုတွေတော်ချကြရင်ရက်တော့မယ်သူ့အချင်းတွေသူသိတယ်ကချင်တွေလည်းတော်ချကြရင်ရက်တော့မယ်ခုနှစ်လပိုင်း6လပိုင်းကုန်လို့ရှိရင်ကချင်တွေလည်းသူစစ်စင်ရေးသူလျှော့ရတော့မယ်ညီကြီးကအစထပ်ပြောဦးမယ်နော်ခုနှစ်လပိုင်းရောက်ရင်ညီကြီးကအစပြော့သွားတယ်ခုနလပိုင်းရောက်ရင်မြေကြီးရာစာပြော့သွားတယ်သွားဖို့လာဖို့ပြောမနေနဲ့မိမွေးဖို့တွေပါတယ်ပြောမနေနဲ့ကျွန်တော်တို့ဆိုစင်ကြယ်ဖနှက်အများန်းပါသွားတယ်ဘာဖြစ်လို့လဲစင်ကြယ်ဖနှက်ဖင်းကိုလှီးပြီးတော့မိမွေးဖို့ကိုကအကုန်တွက်ရတယ်ကျွန်တော်အမြင်ကျွန်တော်ပြောတာပါကျွန်တော်တို့စစ်စင်ရေးတွက်ပြီးဟဲ့ဆိုလို့ရှိရင်ကျွန်တော်တို့ခေါင်းဆောင်တွေရှိတယ်ဘုံဘူးတက်မတော်တို့အခုတော့ DKPA ဖြစ်သွားပြီလို့ပါတို့ပါဗျာဘုံဘူးဂျော်နီတို့ဗိုလ်ထက်အီမောင်တို့နောက်ဆုံးကိုကိုပြောရင်ကျွန်တော်တို့ ABSCF ကတိုက်ရဲမှုကိုတိုက်ထွန်းဦးတို့ကိုနေမျိုးတို့ကိုမင်းစော်တို့ခင်ဗျားတို့ကြိုက်တာမကြိုက်တာလေးကျွန်တော်ပြောတာမဟုတ်ဘူးအကုန်တွက်ရတယ်အမိုးအေးပြီးလို့ရှိရင်ငါရဲဘော်တွေကဘလောက်ဖျားနိုင်လဲအဲ့ဖျားနိုင်တဲ့ရဲဘော်တွေငါတို့ဘလို့ကုပေးရမလဲ။နော်ဒါကျွန်တော်တို့ငှက်ဖျားကိုတော့သိတာမဟုတ်ဘူးနော်။အကြိုက်ခဲပျောက်ဆေးတို့ဒါဖနှက်တို့ကိစ္စတို့အကုန်လုံးစဉ်းစားရတာ။ခင်ဗျားတို့ကျွန်တော်ပြောပါမယ်ဖနှက်ကျွန်တော်တို့စီးရတော်စီးဖနှက်တွေ။တကယ်ရေဆိုသွားပြီဟဲ့ဆို3ရက်လောက်နဲ့မချောက်ဘူးနော်။ထပ်ပြောဦးမယ်။ခင်ဗျားတို့ကလည်းမီးပဲကင်ကင်။မီးပဲကင်ကင်မီးရှို့လိုက်တော့ပျောက်သွားမှာပေါ့ဗျာ။ကတော့ပါရဲ့မီးကင်လို့ခင်ဗျား3နာရီ4နာရီနဲ့ချောက်သွားတဲ့ကိစ္စမဟုတ်ဘူး။တိုက်ပွဲဖြစ်နေလို့ရှိရင်မီးကဘယ်နေရာမှာกินရမှာလဲ။ကျွန်တော်တို့ကဖနှက်တွေရေဆိုပြီးတော့ဘယ်လောက်အထိနေနိုင်ပါလဲတရက်နေနိုင်လဲနှစ်ရက်နေနိုင်လဲသုံးရက်နေနိုင်မလားဒီကြားထဲမှာဒီစစ်စင်ရေးကိုကိုလုံးမဲ့ဟဲ့ဆိုလို့ရှိရင်ဘာဖြစ်လို့ပြောပြီးတော့လုပ်တာလဲညဉ့်ညောင်းအောင်အခုပြောနေတာကရန်သူအကြိုက်လားအဲ့ပြောတဲ့ကောင်တွေကရန်သူအကြိုက်လားရန်သူကအခုတော့ဆိုတွက်လို့ရပါပြီအညာပြည်ရဲ့မြေပုံအညာမြေပုံကိုကြည့်လိုက်မယ်ဘယ်နေရာကနေဘယ်သူတွေကဘယ်လိုလာနိုင်လဲဘယ်သူကဘယ်လိုလုံးနိုင်လဲဆိုတဲ့ဟာချက်ချင်းရန်သူကတွက်လို့ရပါပြီတွက်လို့ရတဲ့ဟာကိုဘာဖြစ်လို့သူတို့တွေပြောတာလဲ